အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကအားလုံးကနေကြိုဆိုလိုက်ပါတယ်ဒီ video ထဲမှာကျွန်တော် new hero nolan ဆန်းသက်သွားမှာဖြစ်ပါတယ်ကျွန်တော် classic မှာပဲဆော်တာပါဘာလို့လဲဆိုတော့ run မှာပွဲတိုင်းဖမ်းလို့ပေါ့နော်ဘယ်လိုဖြစ်ဒီဘက်မှာကျွန်တော်တင်ရ factory ကမသိအမော်တရားဗျာအဲ့တော့ကျွန်တော်ဒီဘက်တိချဆော်ပေးရမယ် nolan ကိုကျွန်တော်ကြိုက်တဲ့အချက်တွေတဲ့အချက်ကဒီကောင်ကဘတ်စားတာတော်တော်လေးမှမြန်တယ်ပေါ့နော်ဒီကောင်ဘတ်စားတာကဒီ blue bat စားတာအသိမမြင်ဘူးဒါပေမဲ့ red bat စားတော်တော်များဘာလို့ပဲကြည့်လိုက်တော့Okay maybe not too fast ဒါပေမဲ့ရောပုံမှန် jungle hacker စားနီးပါးလောက်ထိရှိမယ်ဗျာ hacker ထထောင်ပုံများအများပါပြောတယ်လေဟုတ်တယ်မလားဒီကောင်ကသူ့ skill တို့ကိုခဏခဏသုံးပြီးတော့အဲ့လိုမျိုး energy ရလဲအများကြီးပြန်ရပြောလေကျွန်တော် lane တစ်ခုကို gain လိုက်မယ်ဆိုရင်ကျွန်တော်စိတ်ရှည်မှုပဲဗျာအခုဆိုကျွန်တော်စိတ်မရှည်လို့လေပပီးခြိုက်တယ်ယင်လေးကထွက်ပြေးသွားပြီဒါပေမဲ့အဲ့ကောင်ပြေးမလို့ပါဘူးအဲ့ကောင် skill တူကောင်ကကျွန်တော် routine လိုက်ပြောမှာကြည့်အဲ့ကောင်ကြီးလာလိုက်ရအဲ့ကောင် shot ရမှာ shot main skill တူတော့လား okay ပြီးသွားပြီโอเคครับแล้วแหละตัวดีฮีโร่จําไม่จําแล้วตีเองเนาะดีอ่ะไปជីไล่ป่ะครับน่าลุบไปไล่แล้วว่าดีกว่าแฟลกาเนี่ยถั่วปีซะแล้วเนาะแฟลกาไอ้กองแฟลกาต้องไล่จ้ะละกาผิดตัวอ่ะဆိုတော့ကျွန်တော်เซนาก้าวหมุนลุบไปไล่ล่ะကျန်ကနာတယောက်နေလှုပ်တင်လှုပ်ထိုက်တာတော့ကိုယ့်ရဲ့တင်ကိုဗပောင်းစွာနေမြင့်တင်ပြီးတော့ကျွန်တော်တို့ပတ်ရင်လိုရင်လိုသလိုပေါ့နော်ပတ်ပြီး fan တွေပဲဗျအဲ့လိုမျိုး hero key တွေအရင်မမှတ်တင်ပြီးတော့เนาะကျွန်တော် hero key ရရရတော့မှာ fan မရအရင်ကိုကပဲတာပြီးတော့ကိုတင်ရမတာရင်ရှုံးသွားမှာပဲဗျဘလို့ပဲယုံယုံရှုံးမှာပဲပေါ့နော်လုံးဝနိုင်ဖို့စိတ်မကူးနေပေါ့နော်ကိုကပဲတာပြီးကိုတင်ရရှုံးနေတော့ဘာဖြစ် angel အဲ့မှာ channel လေးကတော့ပြေးမလို့ပေါ့ကြည့်တမှာ damage ရသလားအဲ့လိုထွက်တာဗျ okay ညီမအဲ့လိုလေးလွတ်လိုက်တယ်ဆောင်းဟန်းကောင်းလိုက်တဲ့ကောင်လေးWhat the hell ဟဲ့ကရနာလိုက်တာဒီပေါ်အမင်းအဲ့လိုဒမ်းမေးထားမယ်မထင်တော့ငိုလန်းတော်တော်ပြော့တယ်ဗျအမှန်တကယ်ဒမ်းပြော့တယ်အဲ့ကောင်ဒမ်းမေးကပြင်းသလောက်တော်တော်ပြော့တာအိုးရှစ်ငါတို့တိမ်ပြင်းတူနော်နော်နော်ငါအန်ဒါဆော့ကျင်နာရောက်ရေးရာဆီချော့ဆီချော့ဆီချော့ရောက်ရောက်မင်းလန်ကောက်တတ်လားဘယ်ပြင်းပါဘယ်ပြင်းဟမ်ဒီကောင်ကတော့လာပြီးတော့ရှောက်ရယ်โอเคกูอ่ะซาวน์จ้ามาเฉยๆ Let's go ช่าอย่างนี้มึง411กองคิวไซด์มึงตีอย่างช่อให้มาตะกองรอบตะกองไอ้มารอบตะกองแทช่อกว่า Trouble กิมีเงินก็เปียงก็อะไรไม่ใช่อ๋อนัวမျိုးเลยมาปี้เนี่ยอย่างมาปี้เนี่ยก็ดิปี้ๆย้ายลาพี่อ่าไม่รอดอูตีนไล่รอไม่รอดชิบไปกว่าดิกองง้าก็มีเงินไม่ไปกินอ่ะนะโอเคโปรดิมาดาเมจโอเลยไปจิละอ่าฉายเงินเลเตยว่ะยาบลูเรียนเตยว่ะแล้วไม่ตีเนาะลงอ่ะมาบลูบรูตัดว่ะแล้วไม่ตีเนาะเราก็ What the fuckကိုလည်းဆိုတော့ကျွန်တော်ဟဲကပြောင်းနေပြမမပြောင်းတနည်းအားမပုံးနေလောက်တယ်ဟောအဲ့တော့ကျွန်တော်ခြုံလေးကြီးလိုက်စစ်ကြည့်အောင်တာတိန်နားမှာပုံးပြီးပုံးနေပါလေပြောတော့ဟာပုံးနေကတော်သားကြီးတော်သားကြီးရှော့ရမှာဟာအဲ့ဂိမ်းဆောင်လာပြီးထင်သေးရခြုံမတဲလာပုံးနေဒီနိုလာလေလေကင်းရောက်တာနဲ့လော့တို့တာတယ်တို့ဆယ်ဆက်ကန်နဲ့တတ်နိုင်တယ်ဟောအဲ့ကျွန်တော်မယုံမရှိနဲ့ကျွန်တော်တတ်လာတာအဲ့လိုမျိုးလေးโอเค channel လေးကိုတတ်မယ်ပြင်ထွက်မယ်โอเคအချန်ကလေးကဘလို့သေးွားလဲတော့မသိဘူးဗျဒါပေမဲ့ကျွန်တော်အဲ့ကောင်တက်လိုက်တာတော့သိရဲ့ Okay ရီသေးကတော့ဆိုင်ကင်းနဲ့လိုက်တော့ထုနေပြီအားထုနေပြီသူသေးယူလားမသိဘူးဟိုသူမသေးငါတက်မယ်အားငါ UK ကွာ Okay မင်းက UK လူပါတယ် Okay ရှော့ရမှာ Gas Audio Blue ကောက်သုံးပါလေထားလိုက်တော့ Auto အားပြောနေတာလေ Auto Auto ဘယ်တော့မှမကလစ်နေဘောတော့ Auto ကိတိုင်နဲ့ Pro ထင်ရတဲ့ထင်ရတယ်မကြိုက်ပဲနေလေတင်မယ်စပယ်တွေကဟိုပြင်ဘက်တွေရောက်သွားတယ်အောင်မြင်ရင်မွေလိုစိတ်ရှည်ပြအဲ့မှာကျွန်တော်မွေလိုစိတ်ရှည်ရ channel လေးရှော့နောက်တစ်ကောင်ဘယ်ကောင်လဲမသိဟဲကက်လာမလားဟဲကက်ဟဲကက်ဟဲမကက်တယ်ဟဲကက်ဟဲကက်ပေါ်လန်းပါလားဟုတ်တယ်ဟဲကက်ပေါ်လန်းပါပေါ်လန်းသွားမယ် Let's go ပေါ်လန်းအောင်သွားကြမယ်မသွားဘူးဘီဒရစ်ဘီဒရစ်ရှော့ရမှာ Okay ကူပရာကူပရာကူပရာဘဲရုံဘဲရုံတိုင်းအဲ့ရုံဟာအေးမင်းလွတ်သွားတယ်အဲ့ရုံတိုင်းပြီးတော့တင်းလိုက်ရလို့မကောင်းလीဟုတ်တယ်မလားဘလုံးနဲ့လောင်ကြီးတစ်ခုတက်မယ်ဗျာဟဲကက်ဟိုကျွန်တော်အဲ့ကောင်အာတီမသုံးခင်တက်နိုင်ကျွန်တော် subscribe လုပ်ပေးမလုံးနိုင်တော့အန်ကျွန်တော် unsubscribe အန်အခု subscribe လုပ်လိုက်ပါတော့ okay ကျွန်တော်နာကတ်တည်နေရတယ်အဲ့တော့ brother တို့ subscribe လုပ်ကြအောင်ဟုတ်တယ်မလားအဲ့လုပ်လိုက်ပါအဲ့ဝင်လို့မတင်ပါဘူးကျွန်တော် view ကဒီ view က view 1k တောင်ပြင်မှာမဟုတ်ဘူး what the fuckကျွန်တော်မွေးကလေးကလေးတိုက်ကျန်းလာဆိုတော့ဒီမှာကျွန်တော်ဒီမှာနည်းနည်းပါးပါးလေးတိုက်တာဟုတ်ဗျာနည်းနည်းသူတို့မခံကြီးစိတ်နဲ့ကြိုးစားအောင်ဗျာသူတို့အတွက်ပြောတာတလားကျွန်တော်သူတို့အတွက်ပြောတာကျွန်တော်ကတော့ကျွန်တော်မပြောဟုတ်ပြီလားကျွန်တော် all chat နဲ့ပြောတာဟုတ် all chat နဲ့ပြောတာသူတို့
နည်းနည်းပါပါတက်မလားဗလဲစိတ်ခွာလေးဖြစ်စီတော့ဒီကောင်ငါတို့အထင်သေးနေတယ်ငါတို့ကြမ်းပြရမယ်ဆိုပြီးတော့ဟုတ်ပြီလားအဲ့တို့တမင်လှုပ်ရှင်ပြောနေမှာလွဲဖြစ်အခုထိုင်ဆောင်နေပါမွေလိုစိတ်ရှည်ပါမွေလိုစိတ်ရှည်အားလုံးကအရာအားလုံးโอเคသွားလိမ့်မယ်ဟုတ်ရမှာမွေလိုစိတ်ရှည်ရတရတရဘရိုအဲ့နိုလန်ကြီးကိုဆောင်းသဘောကြရတယ်ကသူ့ရဲ့ဒမ်းမေးတွေကလုံးဝတခြား level တခုမှာဗောနော်တော်တော်လေးဟိုမှာမိုက်အဲ့မှာ B3 ကိုကျွန်တော်ဘလိုတက်မလဲကြည်နေဘရိုမန်းလိုက်တယ်အဲ့မှာ तू very ပြေးမှာမင်း very ပြေးမှာ very ပြေးနိုင်မှာဘယ်ဘလိုပြေးမှာโอเคလေးတိုက်တယ်နဲ့ကျန်းပါဗောသူလည်းအကောင်းဆုံးကြိုးစားနေရပါBro, what the fuck? Yo, Farin ya, jauh bukan le. Eh, macam jono ah, ni macam, kau yang macam ni le, biar ni bah bukio sih sih ni. Tapi jono dia tu apa ni le, macam ni mana? Okay, brother, alam di video ni, biar anda tengok macam mana tu, di mana? Jono video ni alam mah bukio kau lang jualan ni, so tapi jono ni mah bukio jualan ni mah, ni biar.ด้วยไปบ้าแล้วไม่กดไปบ้า subscribe ไม่ลงเฉยไม่ลงกว่าเนี่ยเอาวินใส่บ้าโอเค